ဒီနေ့စိတ်သက်ချင်းနေအားလုံးကအလိုအလျောက်ရေကျော်ကြသွားမှာဖြစ်တယ်အဲ့ဒါနဲ့အတူတကွကျွန်တော်ယုံကြည်ခြင်းနဲ့ဝန်ခံပြီးတော့ခါချရအောင်အားရပါရဝမ်းကြောင်းစွာနဲ့ကာကွယ်ချီးမွမ်းပါ ဝိညာဉ်တော်အပြည့်ဖြစ်တယ်တို့ဝိညာဉ်တော်ကကျွန်တော်တို့တိုင်းနိုင်ငံထဲမှာ